ချစ်ခင်လေးစားအပ်တဲ့သောတာရှင်များကျမ်းမာတော်မူကြပါစားခင်ဗျာအခုတလောကျွန်တော်တို့တိုင်းပြည်ရဲ့စိတ်မချမ်းမြေပွေပြည်တွင်းစစ်အပေါ်မူတည်ပြီးလူတွေသေချာကြရအိုးအိမ်စီစဉ်တွေဆုံးရှုံးကြရနဲ့တောကတွေကမိုးတွေရွာချသလိုပါပဲသောတာရှင်များခင်ဗျာစစ်ရဲလို့ဖြစ်လာရင်ပထမဆုံးကြဆုံးသွားတဲ့အရာဟာအမှန်တရားဖြစ်တယ်လို့ပြောကြတာလဲရှိပါတယ်ဘလောက်ထိတ်လန့်ဖို့ကောင်းတဲ့အခြေအနေမျိုးပါလဲပြီးတော့တနာစရာအကောင်းဆုံးအဖြစ်ကစိတ်ရလို့ဖြစ်လာရင်အတ္တိဒုက္ခအရောက်ဆုံးအထိကိုက်ဆုံးကလူမမယ်ကလေးတွေနဲ့အမျိုးသမီးတွေဖြစ်ကြပါတယ်အင်မတန်ရင်နာဖို့ကောင်းပါတယ်စိတ်နဲ့ဓာတ်ရိုက်သက်ဆိုင်သူတွေမဟုတ်ပေမဲ့စိတ်ရဲ့တားကောင်ဘဝကြာရောက်ရတဲ့အဖြစ်ဟာဘလို့မှဖြေလို့မရအောင်ပါပဲသောတာရှင်များခင်ဗျာကျွန်တော်တို့တိုင်းပြည်မှာစစ်အာဏာရှင်စနစ်မုတ်ချကြဆုံးပြီးပြည်သူလူထုကိုကိုစားပြုတဲ့ဒီမိုကရေစီစနစ်ရှိမှသာစစ်ပွဲတွေငြိမ်းချမ်းသွားမှာဖြစ်တော့ကလောလောဆယ်မှာတော့ပြည်သူတွေဟာစစ်ပွဲတွေကိုမဖြတ်တန်းလို့မရဖြတ်တန်းကြရမှာကလည်းရှောင်လွဲလို့မရတဲ့အခြေအနေဖြစ်နေပါလေလောလောဆယ်မှာတော့ပြည်သူတွေဟာတောကတွေမျက်ရည်တွေနဲ့ရင်ဆိုင်ဖြတ်တန်းနေကြရရှာပါတယ်မနစ်တနေ့ကတော့လူတွေရဲ့မျက်ရည်နဲ့ပတ်သက်တဲ့ကြ བྱ ာတပုတ်ကျွန်တော်ဖတ်ရပါတယ်အင်မတန်လှပထိရောက်တဲ့ကြ བྱ ာလေးဖြစ်တာမို့အတန်လွင့်တင်ဆက်ဖို့ကျွန်တော်ရွေးချယ်လိုက်ပါတယ်ကြ བྱ ာရဲ့အမိကလည်းမျက်ရည်အကြောင်းလို့ပေးထားတာပါရေးဖွဲ့တဲ့ကြ བྱ ာဆရာကဆရာဝင်းမြင့်ဖြစ်ပါတယ်နားစင်ကြည့်စေချင်ပါတယ်ကြ བྱ ာရဲ့ခေါင်းစည်းအမိကိုထပ်ပြောပါမယ်မျက်ရည်အကြောင်းတဲ့မျက်ရည်အကြောင်းမိတောက်တွေမှာပြာကမျက်ရည်မုံတိုင်းပြီးတော့ကျိုးနေတဲ့တစ်ခိုင်းကမျက်ရည်လှိုင်းထန်ပြီးတော့ပဲ့သွားတဲ့ကဘာကမျက်ရည်ဒုဒတွေပြန်ဆုံကြတဲ့အခါဝမ်းနဲ့ဝမ်းသာခြင်းကလည်းမျက်ရည်ပြန်မလာသူအတွက်မျက်ရည်ပြန်လာသူအတွက်မျက်ရည်မချစ်မနှစ်သက်သူနဲ့ပေါင်းသင်းနေရခြင်းလည်းမျက်ရည်ချစ်ခင်နှစ်သက်သူနဲ့ကိုယ်ကွင်းရခြင်းလည်းမျက်ရည်မျက်ရည်နဲ့ချုပ်တဲ့စာအုပ်ကလည်းမျက်ရည်တွေနဲ့ဖတ်တော့စကလုံးတွေကမျက်ရည်တမုတ်တရားရေထက်တော်များသေးတဲ့တိတ်ပါတော့မျက်ရည်ကြ བྱ ာလေးရဲ့ရေးဖွဲ့ပုံချိတ်ဆက်တင်စားပုံတွေကိုသတိထားမိလိုက်ကြပါရဲ့လားကြ བྱ ာလေးကိုဖတ်နေရင်ကကျွန်တော်ဒီလည်းပဲမျက်ရည်ဝမ်းမိလာရပါတယ်ကဲသောတာရှင်များပုံမနာလေခန်းစားနိုင်စေဖို့ဒီကြ བྱ ာလေးကိုပဲကျွန်တော်နောက်တစ်ချိန်ထပ်ပြီးဖတ်ပြခြင်းပါသေးတယ်ထပ်ပြီးနားဆင်ကြည့်ကြရအောင်ပါမျက်ရည်အကြောင်းမိတော့တွေမှာပြာကမျက်ရည်မုံတိုင်းပြီးတော့ကျိုးနေတဲ့တစ်ခိုင်းကမျက်ရည်လှိုင်းထန်ပြီးတော့ပဲ့သွားတဲ့ကဘာကမျက်ရည်ဒုဒတွေပြန်ဆုံကြတဲ့အခါဝမ်းနဲ့ဝမ်းသာခြင်းကလည်းမျက်ရည်ပြန်မလာသူအတွက်မျက်ရည်ပြန်လာသူအတွက်မျက်ရည်မချစ်မနှစ်သက်သူနဲ့ပေါင်းသင်းနေရခြင်းလည်းမျက်ရည်ချစ်ခင်နှစ်သက်သူနဲ့ကိုယ်ကွင်းရခြင်းလည်းမျက်ရည်မျက်ရည်နဲ့ချုပ်တဲ့စာအုပ်ကလည်းမျက်ရည်တွေနဲ့ဖတ်တော့စကလုံးတွေကမျက်ရည်သမုတ်တရားရေထက်တောင်များသေးတဲ့တိတ်ပါတော့မျက်ရည်သောတာရှင်များလူတွေရဲ့မျက်ရည်အကြောင်းအခုလောက်ဆိုရင်ပိုမိုခံစားနားလည်လောက်ပြီလို့ထင်ပါတယ်တော်လန်ရေးကြီးအောင်မြင်ပြီးကျွန်တော်တို့ပြည်သူတွေကြရတဲ့မျက်ရည်တွေအမြန်တိတ်နိုင်ပါစေတော့လို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ကျွန်တော်ငြိမ်းဝေပါ